โอเคเออจโน่อังกฤษเสียบ่นะจโน่อังกฤษอ่ะเต็มนะคาจะจโน่นามเป็นคาร์วิน KEVIN คาร์วินบ่อันนั้นเนี่ยจโน่อนุญาตลงๆด้วยมั้ยสรอกเสียเดียวกูมีแต่คาจะจโน่ญานะฟงลีเล่ตัดมั้ยบ่ไอ้ลูกซีซั่นชิอันเนี่ยตัวนามเนี่ยก้าวเนี่ยเควินแม็กซ์สิก้าวเนี่ยบ่เนาะเอาไว้จ้ะเควินแม็กซ์สื่อเนี่ยจโน่ตะชิ้นนี้2ปุ๊บเต็มเลยเต็มในเฉยมาตะชู่ดีนามเนี่ยมันผัดตัดได้อังกฤษนามเนี่ยเพียงมันผัดตัดได้แล้วจโน่คลับเวนแม็กซ์ตัวคลับကီဗင်မတ်တူကောအဲ့ဒါနောက်တော့ခေါ်ရခက်တယ်ဗောနော်အဲ့ဒါနဲ့ကျွန်တော်အဲအစီအစဉ်ပြန်တိုင်ပြီးတော့ကျွန်တော်အဲ့ကာဗင်ကိုအတူကောက်လေးပြောင်းလိုက်တာဗောနော်ခီတစ်လုံးပဲပြောင်းတယ်ခီမတ်ဆိုတဲ့ခါကျတော့ခေါ်ရလည်းလွယ်သွားပြည်သက်ကလည်းစကားမထောက်တော့ဗောနော်အတန်မထောက်တဲ့ခါကျတော့ခေါ်ရလွယ်သွားအဲ့လိုအဲ့နဲ့ဒီနာမည်လေးသုံးဖြစ်သွားခင်ဗျဝါဒနာပါရာတော့ငငယ်လေးတွေရဗောနော်ဝါဒနာပါပူလေးတော့ရှိရဗောဒါပေမဲ့ဘဝမှာအဆူတော်လုံးမယ်ဆိုတော့အိမ်မလဲတစ်ခါမှမမဲ့ဘူးမဆုံးဖြတ်ဘူးတခါမှလည်းအဲမယူရဘူးပေါ့နော်အဲငငယ်တော့ကတော့အချင်းလေးပတ်စုတယ်တငငယ်ချင်းတွေတွေ့ရချိန်မှာစုတယ်ပွဲလမ်းသမီးတွေတွေ့ရချိန်မှာအဲတက်စုတယ်အဲ့လောက်ပဲရှိတာအာဒီနှစ်2019ထဲမှာမှ2019အဲ February March အဲ့လောက်မှာစပြီးတော့ဒီလုပ်ငန်းလေးတွေလည်းစိတ်ပါသွားတာပေါ့နော်ဘုလင်ပြောရရင်အကူဝါဒနာပါတာကအဲ Pop Music လीပေါ့နော်ဒါပေမဲ့အဲ Pop Music ကြီးပဲစုနေပြန်တော့ပြည်သက်ကညင်းငွေသွားမှာလीအဲ့ခါကျတော့အကူရဲ့အခွေမှာဆိုရင်တော့ Music အစုံလေးပေါ့တနေ့ကတော့ကြိုးစားပြီးတော့စုထားတယ်ခင်ဗျဘုလင်ပြောရရင်ညီမလေးအကူကအဲပြန်မှာကိုယ့်ရဲ့ Professional Career Life တစ်ခုရှိရည်လीအဲ့ခါကျတော့ဒီအနုပညာလုပ်ငန်းတွေကမအဆက်ဘူးပေါ့နော်မအဆက်ဘူးဆိုတော့အိမ်ကလည်းအဲသဘောမတူဘူးအဲ့ဒါဘာမလို့ဆိုအဲ့ခါကျတော့ကိုကဒါကိုကိုတိုင်းကဒီအနုပညာလောကတွေကိုအခြေစုံပြုတ်ဝင်မယ်လို့စိတ်ကူးလည်းမရှိခဲ့တဲ့ခါကျတော့ဒါအမှတ်တရလေးပဲလုပ်မယ်အဲတတ်နိုင်သလောက်ငါ့ကိုလူမသိအောင်နေမယ်ဆိုပြီးတော့အိမ်ကလည်းအထူးသဖြင့်အိမ်ကသဘောမတူတဲ့ခါကျတော့တခုနဲ့ဖုံးမယ်လို့စိတ်ကူးလိုက်တာပေါ့နော်ဖုံးမယ်လို့စိတ်ကူးရင်းနဲ့အဲနောက်ကျတော့အတွေးလေးရပါဘာမျက်နှာဖုံးလေးနဲ့ဆိုရင်နည်းနည်းစမ်းသစ်တာပေါ့နော်အဲနဲ့အာမျက်နှာဖုံးလေးပဲအမြဲတက်သွားတော့မယ်စိတ်ကူးလိုက်တာအဲ့ကနေမျက်နှာဖုံးတက်လိုက်တဲ့တကြောင်နာမည်ကလည်းကီမတ်ဖြစ်သွားတာခင်ဗျာမျက်နှာဖုံးတွေကအများကြီးပဲလောလောဆယ်တော့ကျွန်တော်ရှိမှာအခု200ကျော်လောက်တော့ရှိရခင်ဗျာဟုတ်ကဲ့ဟိုဟောပေါ့နိုင်ငံခြားကနေလှမ်းမာတယ်အများဖြစ်ကတရုတ်ပြန်လှမ်းမာတာပေါ့နော်လှမ်းမာမှာပြီးွားတော့ကျွန်တော်အဲ့ဒါကိုအဲကျွန်တော်ရဲ့ပုံမှန်လုပ်ပေးနေတဲ့ဒီဇိုင်နာညီမလေးတယောက်ရှိရခင်ဗျာသူနဲ့တိုင်ပင်ပြီးတော့သူ creation လေးလုပ်ခိုင်းတာပေါ့နော်ဒီတိုင်းအဲဝယ်တဲ့အတိုင်းမတက်ပဲနဲ့နည်းနည်းပွားပွားလေးတွေ creation လုပ်လိုက်တာပေါ့နော်ပြန်ပြောင်းလိုက်တာပေါ့ဟုတ်ကဲ့ကိုယ့်ရဲ့အားထုတ်မှုလေးလည်းပါအောင်ပေါ့ဟုတ်ကဲ့တနေ့မဟုတ်တနေ့တော့တိမာပဲပေါ့နော်ကျွန်တော်ဘလောက်မျက်နှာကြီးဖုံဖို့ကျွန်တော်ဒီမေးနှစ်ခွာကြီးအမှတ်မိနေကြပြင် live ကလူတွေလည်းအဲ့တော့ကျွန်တော်နဲ့အပြင် live မှာတွေ့ဘူးရဲ့လူတွေကကျွန်တော်ကိုမှတ်မိနေကြမှတ်မိရဘာမှတော့မဖြစ်ပါဘူးခင်ဗျဘာမှတော့မဖြစ်ပါဘူးပြောရရင်တော့ကျွန်တော်ကအခွင့်ထွက်ဖို့ဆုံးဖြတ်တာက April ကုံမေလဆန်းပေါ့နော်မေလဆန်း April ကုံလောက်မှာအခွင့်ထွက်ဖို့ဆုံးဖြတ်လိုက်တာဆိုတော့တကယ်အခွင့်ကနိုဘာ2ရက်နေမှာအခွင့်ထွက်လိုက်တာဆိုတော့6လဝင်းကျင်လောက်ပဲအချိန်ရလိုက်တာအခုပွင့်လင်းပြောရင်အခုကမအောင်လို့မအားတဲ့ခါကျတော့လို့မအားတဲ့ခါကျတော့ဒီဘဝမှာမှတ်မရဒီခွေလေးထုတ်မယ်ဆိုတော့မြန်မြန်ပြီးသွားကြတာပေါ့နော်မြန်မြန်ပြီးရတဲ့အတိုင်း quality ကိုလည်းမညံ့ကျင်ဘူးမညံ့ကျင်တဲ့ခါကျတော့ဟိုကျွန်တော်ကူညီမဲ့ဒီအနုပညာရှင်တွေအများကြီးရှိရပါတော့သူတို့ရဲ့ကူညီယူပြီးတော့ကျွန်တော်divine fan တွေဆိုလဲရန်ကုန်ဝမ်မန္တလေးရောဗန်လေးခုခွဲတီးတချင်းတွေအဲ့တော့မှအမြန်ဝဲဝဲပြီးတော့ TV ရောကမြန်မြန်ဆူလိုက်တာပေါ့နော်အဲ့တော့အချိန်တိုင်းတာအဖြစ်တော့ကျွန်တော်အနုပညာတန်နည်းနည်းလေးပဲရှိပါသေးရခင်ဗျအော်ဟုတ်ကဲ့ဟိုအခွေထုတ်တော့အခက်ခဲရတော့အများကြီးကြုံနေပေါ့နော်အခက်ခဲအများကြီးပါဆိုကျွန်တော်ကဒီဂီတအတိုင်းဝမ်းရလဲမဟုတ်ဘူးခင်ဗျဟိုတခါမှလည်းပုံဝင်လေးလေးပြောရရင်ကျွန်တော်ဒီဂီတနဲ့ပတ်သက်တဲ့ဤပညာတွေ technique တွေ vocal technique တွေအမှန်တိုင်းပြောရင်ကျွန်တော်မသိဘူးခင်ဗျကျွန်တော်တော်တော်ညံ့ပါတယ်။ဘာလို့ဆိုမလေးလာဘူးကလည်းပါပါတော့။အခုမှကျွန်တော်စလေးလာတာခင်ဗျ။အခွေထွက်ပြီးမှလေးလာတာ။ဟိုအခုလက်ရှိအောင်မြင်နေကြတဲ့ကျွန်တော်တို့ထက်ကစီနီယာအကူကြီးတွေအမကြီးတွေညီလေးညီမလေးဆိုသူတို့ညကိုတဲကသူတို့ဒီဘူကန်ပညာနဲ့ပတ်သက်တဲ့အဲပညာအများကြီးရပြီးမှနုပညာလောကတွေဝင်လာကြတာ။ကျွန်တော်ကြောက်အဲ့လိုမဟုတ်ဘူး။ဟိုဒီဂီတကိုယူတွတ်တွနဲ့တာဒီအချိန်တိုလေးတော့အမြန်ဝင်လာ။တကယ်ကြောင့်ကျွန်တော်သူတို့တွေလောက်ပညာမတတ်ဘူးခင်ဗျ။အဲကျွန်တော်မှကောင်းတဲ့အချက်လေးကကျွန်တော်ကြိုးစားတယ်အဲနောက်တစ်ခုကအတန်ကာလာလေးနည်းနည်းထူးခြားတယ်သူများလက်ထာစာရင်နည်းနည်းလေးထူးခြားမှုလေးရှိနေခါကျသူမှာ unique ဖြစ်နေရပေါ့နော်အတန်လေးအဲနောက်တစ်ခုကအဲကျွန်တော်ကတချင်းဆိုရင်တော့အဲ့ထဲမှာခံစားပြီးဆိုတယ် mood ကောင်းတယ်အဲ့ဒါခါကျကျွန်တော်တချင်းလေးတွေကနည်းနည်းပုံပေါ်တာပေါ့နော်ပုံပေါ်ကကျတကယ်ပါဂီတနဲ့ပတ်သက်ရင်ကျွန်တော်ကသူငယ်တန်းအစင်မရှိပါသေးတယ်အခုဆိုရင်အခွေတခွေထွက်ဖို့ဆိုတာကငွေအင်အားလူရင်းအားမဟုတ်ဘူးအချိန်မှအများကြီးကုန်တယ်3-4နှစ်ကြာတာကျွန်တော်ဒီခွေကိုအချင်းတူလင်းတွေမှာရအောင်ထုတ်လိုက်တာဆိုစိတ်ကြောင့်လဲပါပေါ့နော်တကယ်တကယ်ကြောင့်ဘာဒီဂီတာနဲ့ပတ်သက်တဲ့အဲ drawing အခုနပြောတော့ပညာရေးကျွန်တော်ဘာမှမစုံလင်သေးပဲနဲ့ကျွန်တော်ထုတ်လိုက်ပြောရရင်တော့ကျွန်တော်ဘီကအကူကြီးလူအများကြီးရှိလို့ကျွန်တော်အစိုးရဇောကူဆိုကျွန်တော်အများကြီးကူညီရယ်သူကိုယ်တိုင်ကျွန်တော်ခွေစီစဉ်တယ်ဘူကေဂိုင်းလုပ်ပေးတယ်နောက်တီးရေးဆရာတွေ
ေးစရာတွေဆိုရင်လည်းအများကြီးကျွန်တော်ကိုကူညီပေးကြတယ်ဗောနော်ဒီကူညီပေးကြတယ်သူတို့ဟိုတော့အရင်အမှုပညာကြီးအစဟိုကျွန်တော်တတ်နိုင်တယ်လောက်ပဲအများကြီးမယူမဲ့အဲ့လိုပေါ့ကျွန်တော်ကိုဒီခွေလေးဖြစ်မြောက်သွားအောင်အများကြီးကူညီပေးကြတာကူညီမဲ့လူတွေများလို့ကျွန်တော်ဒီအခြေအနေလေးဒီခွေလေးဖြစ်သွားတာဗောနော်အခက်ခဲတွေကတော့အများကြီးပဲလူကျွန်တော်မှမဟုတ်ပါဘူးအခက်ခဲကလူတိုင်းရှိရပါဗောဒါပေမဲ့အဲ့အခက်ခဲတွေကိုကျွန်တော်ဒီကူညီမဲ့လူတွေများတဲ့အတွက်ကြောင့်မလို့ကျွန်တော်ကြော်ဖြတ်နိုင်ခဲ့တာဗောနော်အဲစုစုပေါင်းကတော့တချင်း12ပုတ်စနဘုံမှာအာဒီဆရာတွေကကြည်လေးပါတယ်ကြည်ပူစာစိုင်းနီတုခိုင်နူရတဲ့နီလုံးဦးကျော်နေနဲ့အဲကုကလုံးအာတချင်းနေအကုန်လုံးတော့ကျွန်တော်ကြိုက်တယ်အဲကျွန်တော်က music school တမျိုးတည်းမဟုတ်ဘဲနဲ့ဒီခွေတခွေလုံးစနဘုံက music မတူတဲ့ music လေးထည့်ထားတခုနဲ့တခုအရားလာတော့မတူဘူးပြည်သက်ကလည်းဟိုကျွန်တော်ကြိုက်တဲ့တချင်းကိုပြည်သက်ကကြိုက်ချင်မှကြိုက်လိမ့်မယ်ဥပမာကျွန်တော်ဆိုရင်ပေါ့ချင်းလေးတဲ့မှာဆိုရင်ဂျေဇုချစ်သူဆိုတဲ့တင်ကိုကြိုက်တယ်။အဲပြည်သက်ကကြောင့်ကြဲကြဲကောက်သူကိုကြိုက်တယ်။အဲနောက်ဥမာဟိုအဲပြည်သက်ကအခုပြန်ပြဖီးပြလို့တာကျင်နာမယ်တို့အဲအဲ့တင်လေးကြိုက်တယ်ပေါ့ကျွန်တော်ကြိုက်တဲ့တင်နဲ့ပြည်သက်ကြိုက်တဲ့တင်တိတ်မတူမတူအဲ့တော့ပြည်သက်မှာလည်းအတိုင်းပဲပြည်သက်တယောက်နဲ့တယောက်ကြိုက်တာမတူကျွန်တော် music အစုံဖြစ်နေ rock ကြိုက်တဲ့လူကအဲလွတ်တဲ့ငါတင်ကိုကြိုက်တယ်။အဲ reggae ကြိုက်တဲ့လူကဖိုးဝါယူကိုကြိုက်တယ်။အဲအဲ့လိုမျိုးလေးပေါ့နော်2019မတ်လ6ရက်နေ့မှာအခုကျင်နာမယ်ဆိုတဲ့တင်လေးကိုစပြီးတင်လိုက်တာ။အဲ့ဒါအခွေထုတ်ဖို့အစီအစဉ်လုံးဝမရှိဘူးဘဝအမှတ်တရဒီတပုတ်ပဲတင်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာဆုံးဖြတ်ပြီးတော့အဲ့တပုတ်လေးပဲကျွန်တော်မှအဲ့တင်တပုတ်ပဲရှိတယ်ဝေထားရလဲအဲ့ဒါနဲ့အဲ့ဒါလေးတင်လိုက်တော့မထင်မှန်ပဲနဲ့ comment နေမှာကြည့်လိုက်တာခါကျတော့ကျွန်တော် anti ပေါ့ anti လောက်တဲ့လူတော်တော်ရှားတယ်ဟို accept လောက်တဲ့လူများတယ်အဲ့မှာတော်တော်လေးကိုကိုယ့်ကကိုယ်လေးအားရသွားအောင်အားရသွားပြီးတော့ကျွန်တော် even 20ခွန်မှာကျွန်တော်နောက်ထပ် sorry comment လေးဆိုတဲ့တပုတ်ကိုထပ်တင်လိုက်အဲ့ sorry comment လေးကြောင့်ကျွန်တော်အခွေထုတ်မယ်ဆိုဆုံးဖြတ်ချက်ချလိုက်တာအကြောင်းဆိုကျွန်တော်တင်ပြီးတော့တပတ်အတွင်းမှာကြည့်ရလူကတသန်းပြီပါအဲ့တော့ဒီရှင်လေးကကျွန်တော်အတွက်အဲတော်တော်လေးဒီအခွေထုတ်ဖို့တွန်းအားပေးလိုက်တဲ့ရှင်လေးဖြစ်သွားတာဒါနဲ့ကျွန်တော် Evella ကိုမှာအခွေထုတ်တော့မယ်ဆိုပြီးတော့ဆုံးဖြတ်ချက်ချလိုက်တာခင်ဗျဆုံးဖြတ်ချလိုက်ပြီးတော့ခါကျတော့လုံးမယ်ဆိုမှတော့ကျွန်တော်တည်တည်ချာလုံးမယ်အခုဘက်ကတော့အတက်နေတဲ့လောက်အကောင်းဆုံးလုံးမယ်အဲပြည်သက်ကအဟိုပြည်သက်လက်ခံဒီဖြစ်စီလက်မခံဒီဖြစ်စီအဲ့လိုမဟုတ်ဘူးပြည်သက်လက်ခံရမယ်လက်ခံအောင်လက်ခံကိုလက်ခံရအောင်လုပ်မယ်ဆိုရဲအဲ့လိုအတွေ့နဲ့ကျွန်တော်လုပ်လိုက်တယ်ဗောနော်ခုနကကိုပြောသလိုပေါ့ rock scene တပုတ်တခွေလုံးမှာ rock scene လေးကြီးပဲဆိုပြန်တော့လေ rock rocker တွေကကြိုက်ကြမှာကြိုက်ကြမှာတဲ့ pop ဆိုကြိုက်တဲ့လူကကြာနားထောင်မှာမဟုတ်အဲ့တော့သူတို့အားလုံးဒန်းညူညီမြလေးနားထောင်လို့ရအောင်ဆိုအစုံ music အစုံလေးထည့်လိုက်ပြီးရခါကြတော့ကြိုက်တဲ့ကြိုက်ကြမှာကျွန်တော်အဲ့လိုကျွန်တော်ပြောတယ်100%အာမခံတယ်ကျွန်တော်ခွေတပုတ်မှမကြိုက်ကျွန်တော်ငွေပြန်အမ်းမယ်လို့တော့မကျွန်တော်ပြောဘူးတယ်ခင်ဗျာကျွန်တော်ပြောဘူးအဲ့ဒါကြတော့အနည်းဆုံးတော့တပုတ်ကြိုက်ရမယ်ပေါ့နော်အဲ့ဒါကတော့အဲ့တော့အခွေမထွက်ခင်မှာလည်းအဲကျွန်တော်ကုကူတော့ယုံကြည်ချက်ရှိရဲ့အဲကုအခွေလေးဟာအတိုင်းအတာတစ်ခုတော့ရောက်လိမ့်မယ်ဘာကြောင့်လဲဆိုရင်ဒီအခွေရဲ့ကြိုးစားမှုကကျွန်တော်တယောက်တည်းကြိုးစားမှုမဟုတ်ဘူးဒီစရာတွေရောစီစဉ်သူအတီးသမားတွေအဲနောက်ဆုံး MTV ရိုက်တဲ့ချိန်မှာဒီမီဒိုမန်ထိုးတွေစအကုန်လုံးပေါ့ကျွန်တော်အောက်ချီရအစအကုန်လုံးတော်တော်လေးကိုဒီအချိန်တွေမှာကြိုးကြိုးစားစားလုပ်ခဲ့တဲ့အခါကျကျွန်တော်တို့ကြိုးစားတဲ့အတိုင်းအတာနဲ့ညီမျှတဲ့ reset count တခုတော့ရလိမ့်မယ်ဆိုတော့အဲ့တော့ကျွန်တော်ကမျှော်လင့်ထားတယ်ဟုတ်တယ် feeling ကတော့မတူတော့ဘောနော်ဥပမာမနစ်ကတကြံတော့ဆိုကျွန်တော်ကပြည့်တတ်ပဲဆိုစင်ပေါ်တက်ဆူဘူးပါတယ်ဒါပေမဲ့ပျော်တမ်းအဆူတော်နေနေပဲအာဒီနှစ်ကျတော့ကိုကအဲ့ဒီတကူပြောပြရမယ်လူဖြစ်သွားခါကြတော့ excited ပူဖြစ်တယ်နောက်တစ်ခုကကိုလို့စင်တာလောက်ရတော့ပြောအောင်ကိုလို့စင်တာလောက်နေတာနောက်တစ်ခုကဟိုအဲ့ဒီပြေးတတ်နေတဲ့ဒီလူအပေးယူနေမျှပြီးတော့ဒီလူစူနေရတဲ့ live ကိုပေါ့အဲ့ဒါကိုလည်းကိုကပူကြိုက်တယ်ပုံလင်းပြောရရင်ဒီတခြင်းလေးထုတ်ပြီးတော့အခွေထုတ်ပြီးတော့ line ပေါ်မှာစူနေရတဲ့အဲဒီအခွေထုတ်တာတဲ့ဒီပြေးတတ်နေတဲ့ဒီ show မှာအပေးယူမျှလေးစူရတဲ့ live ကိုအကူကပူကြိုက်တယ်ခင်ဗျပူကြိုက်တယ်ခင်ဗျ